Rapid project ရဲ့ part 2 ကို ရောက်ရှိ လာ ပါပြီ part 2 မှာ project ကို set ပြီးတော့ မ သွား ခင် သူ့ ရဲ့ elevation နဲ့ flow plan view တွေ ကို လေ့လာ ကြည့်ကြ အောင် ဒါကတော့ east elevation ရာ နေ မြင် ရမယ့် ပုံစံ မှာ west elevation north elevation နဲ့ south elevation view တွေ ပါ ဒါကတော့ တစ်ခု ချင်း စီ အတွက် flow plan view foundation lower level နဲ့ entry level ဒါတော့ model ပြီးသွားတဲ့ ခါကျရင် မြင်ရမယ် 3D model ပုံမှာ south elevation view တစ်ချက် လေ့လာ ကြည့်အောင် တော့ level တစ်ခု ချင်းစေ height ကို 10 base အမြင့် ထားပေးထားတယ် foundation အနေနဲ့တော့ 4 base ချပေးထားတယ် ဒီပုံမှာ ဆိုလို့ရှိရင် ထူးခြားနေတာ ground မှာ ground က entry level ဖြစ်နေတယ် entry level ကို 0 လို့သတ်မှတ်ပေးထားတယ် သူက short sock လို့ပုံစံမျိုးလေးရှိနေရပါ ပုံမှန်ဆိုရင်တော့ ground က lower level ဖြစ်ရပါမယ် ဒါမှမဟုတ် သူက တောင်ကုန်းလိုနေရာမျိုးမှာရှိနေတာဖြစ်တဲ့အတွက်ကြောင့်မလို့ ground ကဒီပုံမှာတော့ entry level ဖြစ်သွားတယ် အပြီးဒါဆိုရင်အခုစပြီးတော့ create လုပ်ပေးရမှာ wall ပေါ့ foundation wall ချပေးမယ် ကြည့်လိုက်မယ် foundation wall ကသူ့ရဲ့ base က foundation ကနေပြီးတော့ သူ့ရဲ့ top က entry level ထိရှိနေပါတယ် ညာဘက်ချမ်းမှာတော့ lower level ထိရှိနေပါတယ် ဒါဆို wall တစ်ခုစပြီးတော့ ဖန်တီးမယ် wall တစ်ခုစပြီးတော့ ဖန်တီးမယ် ဆိုရင်တော့ ကို ဖန်တီးမယ် wall ရဲ့ base level ကို အရင် စဉ်းစားကြည့်ရပါမယ် ပုံရ wall ရဲ့ base level က 00 foundation ဖြစ်နေတယ် ဒီတော့ project ထဲက project browser ထဲမှာ 00 foundation ကိုရွေးချယ်ပေးထားမယ် ဟုတ်ပြီကိုလိုအပ်တဲ့ plan view ကိုအရင်ဖွင့်ပြီးပြီဆိုရင်တော့ wall command ကိုအသုံးပြုပေးရမယ် home ထဲမှာ page ထဲမှာ wall သို့တော့ type selector လို့ခေါ်မယ် ဒီထဲမှာ wall အမျိုးအစားတွေအများကြီးသူက list လုပ်ပေးထားတယ် အဲ့ဒီကမှာ retaining 12 inches ဆိုတာလေးကိုရွေးပေးမယ် တကယ်လို့များကိုလိုအပ်တဲ့ width ပါမလာခဲ့လို့ဆိုလို့ရှိရင်တော့ edit type ထဲမှာ ဝင်ပြီးတော့ ပြင်ကြည့်ပေးလို့ရတယ် နောက်ထပ်ပြီးတော့ သူ့ရဲ့ အောက်မှာ wall ရဲ့ base wall ရဲ့ base ကကိုဝင်ရောက်နေတဲ့ level ကို तू က base အနေနဲ့ ထားပေးထားတယ် ဒါကိုကိုယ်စိတ်ကြိုက်ပြောင်းလဲပြီးသတ်မှတ်ချင်တဲ့ ဆိုရင်လည်းပဲ ရပါတယ် သူ့ရဲ့ height အနေနဲ့တော့ top constraint မှာ top constraint ကိုမပြင်ဘဲနဲ့ option bar မှာရှိတဲ့ height ကိုသွားပြင်မယ် ဆိုရင်လည်းပဲ ရပါတယ် ဒီထဲမှာ unconnected လို့ပြောပြီးတော့ ညာဘက်က box တွေမှာ ကိုယ်စိတ်ကြ height ကိုသတ်မှတ်ပေးလို့ရတယ် ဒါပေမဲ့အဲ့လိုမလုပ်ဘဲနဲ့ ပုံရ ဘယ်ဘက်က wall entry level ထိရှိနေတာဖြစ်တဲ့အတွက် entry level လို့ပဲရွေးပေးထားမယ် ဒီလို level အရရွေးပေးထားခြင်းအဖြစ် တကယ်လို့များ ကိုကဒီ height တွေကိုပြင်ချင်တယ်ဆိုလို့ရှိရင် level အရသတ်မှတ်ထားတာဖြစ်တဲ့အတွက် wall ကဒီ level နဲ့ချိတ်ဆက်ပေးတာ ဒီတော့ level ရဲ့ height ကိုပြင်မယ်ဆိုရင် wall ကပါလိုက်ပြီးတော့ပြောင်းပေးမယ် unconnected လို့ထားခဲ့ရင်တော့ ပြောင်းပေးမှာမဟုတ်ပါဘူး နောက်တစ်ခုက location line မှာ location line ကိုဒီမှာတော့ wall center line လို့ထားပေးထားတယ် သူ့ရဲ့ flow plan view ကြည့်ကြအောင် flow plan view မှာ 00 foundation 00 foundation မှာ level အချမ်းက wall 40 ပေ 22 ပေ 40 ပေ သူ့ရဲ့ dimension တွေက center နေသွားတာဖြစ်တဲ့အတွက် wall center line လို့ထားပေးထားတယ် ပြီးတော့ သူ့တို့ အသုံးကူက ဇက်တိုက်ရှိနေပါတယ် ဒီတော့ ဇက်တိုက်ရှိနေတာဖြစ်တဲ့အတွက် chain ကိုအမှန်ကြီးချစ်ပေးထားမယ် ဇက်တိုက်ဆိုတာမျိုးမဟုတ်ဘဲ တစ်ချက်ချင်းကြည့်ဆွဲမယ်ဆိုရင်တော့ chain ကိုအမှန်ကြီးဖြုတ်ပေးထားရပါမယ် သူ့နဲ့သက်ဆိုင်တဲ့ property တွေပြင်ဆင်လုပ်ပြီးပြီဆိုရင်တော့ wall တစ်ခုစပြီးတော့တည်ဆောက်ပါမယ် project ကိုတည်ဆောက်မယ်ဆိုလို့ရှိရင်တော့ di icon လေးတွေသူတို့ elevation icon လို့ခေါ်ပေးလို့ရပါတယ် elevation လေးတွေရဲ့ အတွင်းကနေပဲ ဖန်တီးပေးပါမယ် ဒါမှ elevation အနေနဲ့ တွားကြည့်တဲ့အချိန်မှာ ကိုယ့်ရဲ့ bearing ကိုမြင်ရမှာပါ wall ဆွဲဖို့အတွက် drawing area ထဲမှာ start point အနေနဲ့ click set ချပေးမယ် အဲ့တော့ start point ပေးလိုက်ပြီဆိုတော့ dimension နဲ့
သူ့ရဲ့ distance နဲ့ angle ကိုတခါတည်းပဲသူကပြသပေးပြီးသားဒီတော့ကိုလိုရတဲ့ကိုလိုရတဲ့ angle ကိုလိုရတဲ့ distance တွေကိုကာဆာလေးနဲ့ရွှေ့သွားလို့လည်းရတယ်ဒါမှမဟုတ် horizontal particle အတိုင်းပဲသွားခြင်းလဲဆိုရင်တော့ shift ကိုတွဲသုံးပေးရမယ် shift ကိုဖိထားမယ်ဆိုရင် horizontal particle အတိုင်းပဲသွားပြီးမယ်ဟုတ်ပြီ베베ချမ်းကိုပေ40သွားခြင်းတယ်ပေ40မြောင်ချင်းကာဆာကိုရှေ့သွားလိုက်ရတယ်ဒါပေမဲ့အဲ့ဒီနီးထက်သူ့ direction ပြထားပြီးတော့ keyboard ကနေပေ40လို့ထည့်လိုက်မယ်ပြီးရင် enter ခောက်ပေးရမယ်ဒါဆိုရင်တော့ပြထားတဲ့ direction အတိုင်းပေ40ရှိတဲ့ wall တစ်ခုဖြတ်ချပေးသွားမယ်ပြီးရင် direction အပေါ်ကိုပြန်များဒါတော့22ပေး enter ခောက်ပေးမယ်အင်းဒီကညာဘက်ကို direction ပြမြမယ်။ပေ40လို့မထွက်ရောပဲနဲ့အောက်မှာရှိရဝဲ intersection line လေးကိုပဲယူလိုက်မယ်။အဲ့ဒီနေရာလေးမှာ click ချက်နိုင်မယ်။ဟောပြီ chain ကိုအမှန်ကြီးချစ်ထားတာဖြစ်တဲ့အတွက်ဝဲကဇက်တိုက်ပဲသွားနေမယ်။ဒါပေမဲ့အခုဝဲရဲ့ property ကိုပြင်ချင်တာမျိုးဖြစ်လာပြီ။ဒါဆိုလို့ရှိရင်ဒီ wall line ကိုခဏလောက်ဖြတ်ပစ်လိုက်မယ်။ဆွဲနေတဲ့ wall line ကိုဖြတ်ပစ်လိုက်မယ်ဆိုရင်တော့SK ကိုတုံးပေးမယ်ပြီးတော့မှ option bar မှာရှိတဲ့သူရဲ့ height ကိုပြန်ပြီးတော့ပြောင်းလဲသတ်မှတ်ပေးမယ်01 lower လဲပဲဟုတ်ပြီ location line မှာ wall center line လို့ပြောတာဖြစ်တဲ့အတွက်ညာဘက်က wall ကိုဆွဲတဲ့အချိန်မှာလက်ရှိရှိနေတဲ့ wall ရဲ့ center line ကနေပဲ start point ပေးပေးမယ်ဒါမှ wall ကအညီထွက်လာမှာပါဟုတ်ပြီပြီးတော့ညာဘက်ကိုညာဘက်ကို6ပေခွဲသွားမယ်ကီးဘုတ်ကနေ6ပေခွဲအန်တာအပေါ် direction ပြန်ပြ5ပေတခါညာဘက်ကို10ပေခွဲပေါ်မှာရှိနေတဲ့ wall ရဲ့ intersection အမှတ်ကို click ချက်နဲ့ပြီးရင်ဒီ wall ရဲ့အလဲအမှတ်နဲ့ဆက်မယ် wall ဆွဲလို့ပြီးသွားပြီဖြစ်တဲ့အတွက်ဒီ command နေထွက်လိုက်တော့မယ်ဆိုရင် modify ဆိုတာလေး click ချက်နဲ့ပြင်မယ်ဟုတ်ပြီဒါဆိုလို့ရှိရင် create လုပ်ထားတဲ့ wall ရဲ့ height တွေအဆင်ပြေမပြေ elevation မှာသားကြည့်ကြအောင် south elevation ကိုဖွင့်မယ်ဒါဆိုစစောအသမှတ်ထားတဲ့အတိုင်း wall ရဲ့ base တွေက foundation ကနေပြီးတော့ entry level lower level ဆိုပြီးတော့အသေးသေးရှိနေမယ်ဒီသူတို့ရဲ့ height ကို level ရယူပေးထားတာဖြစ်တဲ့အတွက်တကယ်လို့များကိုကသူတို့ရဲ့ height တွေပြောင်းချင်တယ်ဆိုရင်ပြောင်းကြည့်ကြအောင် dimension ပေါ်မှာ double click နဲ့တပေလို့ထားကြည့်ကြည့်လိုက်အဆိုရင် wall က entry level နဲ့ချိန်ထားတာဖြစ်တဲ့အတွက်သွားပါလိုက်ပြီးတော့ပြောင်းပေးလိုက်မယ်ဟောပြီဒါဆိုရင် foundation wall ချပြီးပြီဆိုလို့ရှိရင်တော့သူ့အတွက်မြေပြင်အနေအထား ground တစ်ခုဖန်တီးပေးရမယ် ground ဖန်တီးရမယ်ဆိုလို့ရှိရင်တော့သူက site နဲ့ပတ်သက်တာဖြစ်သွားပြီဖြစ်တဲ့အတွက် site plan တွေကိုသွားပေးရမယ်flow plan နဲ့မှာ site နဲ့ပတ်သက်တာတွေကိုဖန်တီးဖို့အတွက် site plan ဆိုပြီးတော့တခုထားထားပြီးတယ် site plan ကိုဖွင့်ဒါလေးကတော့ project base point မှာ rapid project အချင်းချင်း link ချိတ်တဲ့အချိန်မှာဒီ project base point လေးမှာ base point ပဲပုံစံပေါ်မူတည်ပြီးတော့သူက project တွေကို link ချိတ်ပြီးတော့မှာပါအခု ground drag က topo surface တခုဖန်တီးပေးရမယ် massing and sizeမူရဲ site ထဲမှာ topo surface two step မှာ place point ကိုရွေးပါမယ်ပြီးတော့ elevation မှာအနှုတ်6လက်မလို့ထည့်ပေးမယ်အနှုတ်6လက်မလို့ပြောပြီးတော့ bedding ရဲ့베베အချမ်းမှာ particle အတိုင်း point လေး5ခုလောက်ချပေးလိုက်ပါတခါပြီးသွားလို့ရှင်မြေပြင်ကရှော့သောက်လူမျိုးလေးလာတာဖြစ်တဲ့အတွက်ညာဘက်ချမ်းမှာတော့ set up ပြီးအနှုတ် set up ပြီး
အဲ့ဒါကတော့ဘေးရင်ရဲ့အလယ်နားလောက်လေးမှာပါတီခဲ့တိုင်းပွိုင်လေးလေးလေးငါကိုထားပေးလိုက်မယ်။သူတို့ရဲ့ height ကအရင်မဲ့ကွာတာဖြစ်တဲ့အတွက်ကွန်တိုလိုင်းလေးတွေလည်းဖော်ပြပေးလိုက်မယ်။ဟောဒီပွိုင်လေးတွေကနောက်ထပ်ပြီးတော့လဲဆက်တက်ပြီးပဲပွားပြီးဒါမယ်ဘေဒီရဲ့ညာဘက်ချက်မှာပြီးလို့ရှိရင် place point ကထပ်ပြီးတော့မစွဲတော့ဘူးဒီတော့ place point ကနေထွက်မယ်ဖြစ်တဲ့အတွက် modify ဆိုတာလေး click နှိပ်ပေးလိုက်ဒါဆိုရင် place point ကထွက်သွားပြီအလဲမှာထားခဲ့တဲ့ point လေးတွေရဲ့ elevation ကဆက်တက်ပြီးမဟုတ်ဘူးဆယ်ပြီးဖြစ်နေတယ်ဒါဆိုလို့ရှိရင်အဲ့ဒီ point လေးတွေကို selection ပြန်မှတ်ပြီးတော့ဒီ elevation နဲ့မှာ10ပဲလို့ပြန်ပြောင်းခြင်းလည်းရပါတယ်။ဒီတော့ point ချပြီးတော့မှသူတို့ရဲ့ elevation တွေကိုပြင်ခြင်းနဲ့ဆိုရင်လည်းပြင်လို့ရပါတယ်။ modify click နဲ့စစောတော့ wall ဆွဲတော့ကကြတော့ modify ဆိုတော့ click နဲ့လိုက်တာနဲ့ wall command ကထွက်သွားပြီးတော့ wall တစ်ချက်လည်းရပြီးသွားပါပြီ။ဒါပေမဲ့အခုဆွဲနေတဲ့ topo surface ဆိုတဲ့ command ကကြတော့သူတို့က sketch mode နဲ့ဆွဲပြရတာပါ sketch mode ဆိုတာကတော့သူတို့တဲမှာဝင်ပြီးတော့ကိုလိုအပ်တဲ့ point ဒါဆိုရင်သူက surface ဖြစ်တဲ့အတွက် elevation point တွေသတ်မှတ်ပေးရမယ်သူတို့ sketch လုပ်ပြရမယ်ပေါ့ sketch လုပ်ပြီးသွားလို့ရှိရင်တော့သူတို့တွေကို finish လုပ်ပြီးမှဒီ command ကို accept လုပ်တာဖြစ်မယ်အဲဆိုအလွယ်တကူအနေနဲ့သတ်မှတ်လိုက်မယ်ဆိုလို့ရှိရင်တော့တချို့ command တွေကတော့ modify လုပ်လိုက်တာနဲ့တခါတည်းobject က create လုပ်ပြီးသားဖြစ်နေမယ်တချို့ command တွေကတော့သူက sketch mode ထဲမှာဆွဲပြီးတော့မှ finish လုပ်ပေးရမယ်ဒီတော့ဒီလိုမျိုး finish cancel ဆိုတဲ့ icon လေးတွေပါလာခဲ့တယ်ဆိုရင် finish လုပ်ဖို့အတွက် finish surface finish ဆိုတာလေးကို click နှိပ်ပြီးတော့မှ command ကို accept ဖြစ်မှာပါဒီတော့မှ topo surface တစ်ခုကိုဖန်တီးပေးသားလိုက်မယ်ဟုတ်ပြီတူပူစားဖေးတခုဖန်တီးပေးပြီးသွားပြီအခုဆွဲနေတာကဒါ 2D view အနေနဲ့မြင်နေရတာတွေပါဒါမဲ့တကယ်တမ်းမှာသူက 3D အနေနဲ့ဟိုပတ်ချမ်းမှာရှိနေပြီးသားပါကိုက 2D အနေနဲ့မို့လို့ဒါ flat အနေနဲ့မြင်နေရတာပါဒီတော့ 3D နဲ့သွားပြီးကြည့်ကြည့်မယ်ဆိုလို့ရှိရင်တော့ quick access to bar ပေါ်မှာ default 3D view ဆိုတာလေးကိုရွေးချယ်ပေးလိုက်မယ်အဆိုရင်တော့သူကတစ်ဖက်ချမ်းမှာ3D view အနေနဲ့တူပူစားဖေးရော foundation wall တွေရောရှိနေပါတယ်အဲ့မှာတခုအဆင်မပြေတာ topo surface တွေကို topo surface က foundation wall တွေကိုကြာရောက်နေပါတယ်ဒီတော့အပြင်မှာဘယ်လိုမျိုးဆိုလို့ရှိရင်တော့ foundation မချခင်မြေကြီးတွေကိုဖယ်ထုတ်ပေးရမယ်အခုဆိုလို့ရှိရင်လည်းဒီ foundation တွေကိုရောက်နေတဲ့မြေကြီးတွေကို ground တွေကိုဖယ်ထုတ်ပေးရမယ်ဆိုတော့ဒါကလည်း site နဲ့ပတ်သက်တာဖြစ်နေတဲ့အတွက် site plan တွေကိုသွားပေးရပါမယ်rabbit မှာတခုခု create လုပ်တော့မယ်ဆိုလို့ရှင်သူ့ကို create လုပ်ပေးရမယ် view ကိုအရင်စဉ်းစားပေးရမယ်ပြီးရင်အဲ့ဒီ view ကိုအရင်ပြောင်းထားပြီးတော့မှကိုလိုအပ်တဲ့ command ကိုအသုံးပြုပေးရမယ် message နဲ့ site model site ထဲမှာ bidding bag ကိုရွေးချယ်ပေးထားမယ်ပြီးတော့သူအားလည်းပဲ sketch mode နဲ့ဆွဲရတာပါပဲဒီတော့ draw method ထဲမှာ method တခုရွေးပေးမယ် create လုပ်မယ် back surface ရဲ့ပုံတံပေါ်မူတည်ပြီးတော့ဒီမှာ method လေးတွေရွေးပေးမယ်အခုတော့ရိုးရိုးရှင်းရှင်းပဲဖြစ်တဲ့အတွက် line ကိုပဲရွေးမယ် line ကိုပဲရွေးပြီးတော့လက်ရှိမြင်နေရတဲ့ foundation wall ရဲ့ outer wall line လေးတွေအတိုင်းပဲဆွဲချပေးသွားလိုက်အခု sketch လုပ်နေတဲ့ line ကြီးကထွက်မယ်ဆိုတော့ modify ကိုနှိပ်ပေးရမယ်ဒီ command ကို accept ဖြစ်ဖို့အတွက်ကတော့ finish ဆိုတာလေး click နှိပ်ပေးလိုက်ပါ 3D view ကိုပြန်ပြောင်းကြည့်ချင်ဒါဆိုရင်တော့သူ့တွေကိုဝင်နေတဲ့ terrain တွေကိုတော့ဖယ်ထုတ်ပေးသွားလိုက်မယ်ငါဟောပြီးဒါဆိုလို့ရှိရင်တော့ path 2မှာတော့ဒီလောက်နဲ့ပဲနားအောင်ကျန်တဲ့အပိုင်းကိုတော့ path 3မှာဆက်ပြီးတော့လေ့လာကြည့်ကြပါမယ်